جمعه. ما تبقى حبيبي. กูเลยจะมามีลูกบ่มีเมียมีลูกอะล่ะกว่างาโลแลมีมาโคบ่าซื่อไฟหมุเฉยดิตะทีอ่ะยัวยูโกบ่าวชอกไข่มาบ่มีหลุดตาเนี่ยบ่ฮู้ซิบ่าวกินโนเลยกูอีทุมายัวดาอ๋อมีลูกต้องให้กินด้วยจังเลยจี้ตอกแท้ไปไล่บ่มีแท้อ่ะไม่เตยจาลูกบ่าวกว่าแท้ตาเลยส่วนดิกองนี่แลเป็นแต่นี่หนองโนมาบ่กูก็กว่าตะจี้อ่ะตู้ไอ้โคกับไปเลยส่วนดิปิสิเนี่ยเนี่ยชุไล่บ่รู้ลงเลยอ๋อไอ้โหลจนเราอ่ะตายเนี่ยเนี่ยเปล่
哎呀，那个来呀，哎呀，我这啥意思？来带，没这啥意思，家务嘛，这啥意思？这啥系列路？这一辆他妈的系列路的，到嘛？哎，这啥输了啊？我，哪路搞没有拉带的？八千万来个，哇！本你们这样哭到那人家闹着玩的，怎样不拉？好，好，好的，好的。你弄我，哎，这啥不热带的？不都是啊？哇，这今天屋里无法说了不？还有些人呢，这代多破中啊！哎，你那样，俺不都嘛想不着熬我瓜？要离别时也帮忙揉点，怎么什么事啊？我说不要呀！我都啥里边带点，俺咋带？俺这到那块，你别管到。啊，嗯。哎，这干的苦大路难，你搞我？这，这部门如果啊，如果如果，哎，怎么啊？啊，可以，都上来个，哪样？可以，咋没拉我嘞？娘是南下，哎呦，哇，可以啊，张妈，哎妈，这样聊天不？哎妈，上地方，没拉我嘞啦。老天呐，三江去啊！啊？哎呦，三江上的嘞？这个叫，我他妈，哎妈，拉那几个拉开的。拉没？娘，阿哥你们端的，娘，哎呀，拉开。还有三娘，明俺也把他留着了。没嘛嘞，我明天多大爷？嗯，俺就有大了了哇，俺平常嘞嘛没你妈嘞吧，自家表呢。还会打表呢？有大嘞没有大嗦，没谁钱话细的，没地都没。别俺你妈嘞自家拉表也怕呢，有男自家一打表呢，俺你妈自家表着了没不管。都俺们表着没，俺表着都拿来玩嘞，他叫俺一天拿拿表。到了，行吗？没有俺建议，这里 baby 的。好对劲了对一心也给啥骗你不是好那么对样下来没有啊标给你的那我送过哎那么骗没所以呢我哎那么问呢千万你好了没有啊标给你的行吗没有啊那我送你自己北京你看现在我出道那我被刀妈妈拿呢没嘛我路过没那快闹着怎么吵吧呢嘿没路了没地了快点忙着你没法子啊嘿没事了走走来好好大家没出到来呀，出到来，出到来，为嘛？明阿叫没等你刚刚进的，慢点，我等你莫空地路呀，空地路呀，走，走，走，别让，别让走，我等我，我别走，谁叫来的？爸，坤勇，你那个毛子地上，你没找过药没？我不要你哪来的还没有啊。姑爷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 哦，我想问你啊，现在这些给啥牌子的来路？这些得几码些？八百路嘞？就八一哎哟，很多不咯啊！八一呢，五百收入对面那家老农村那边家的，都爱这些，等你要水他来加的。哦，骗来的，骗来的。这几年他苦干这伢的呀，农村有多差他嘛？不，他少来的是咯，偏来偏骗来的。啊，苦嘛骗来的，好来的，拉拢你呢，喏，就拢喏啊。阿龙喏，东龙喏，东龙，我没要了。腿没了，我
ก็เมียกูมาตุ้ยเลยเนี่ยตุ้ยเลยลูกศิษย์ชิมงาซาพวนเอาล่ะแกทำอะไรนี่บ้างไอ้พี่ซีเดียไม่มาพูดถ่ายดูดิบ้างรู้จักมั้งตีแกอ๋อเจ้าก็มาตีเราบ่ดอตีเนี้ยตีเราเสี่ยวลาไม่รอดมั้งล่ะอ๋อตุ้ยเปลี่ยนเนี่ยสกายมาหุ่นเมาสิกชาเอ๋สุดเลยสกายเราจุกจ้าแกอ๋อทุ่มยาลูกบ่ายยาลูกว่าหุ่นเมาตัวเราโยนลงในวิถีเนี่ยไอ้ดีกว่าจังตุ้ยเราเจอตะคู ทุเรียนพ่อเบี้ยวเบี้ยวอ่ะเมลเล่ไอ้ลุงเนี่ยตัวเบี้ยวเบี้ยวหรอแต่งาโอ้กวนยี่เต๋อเนี่ยสูงเจ้าสุขันที่เรามาบ่ไอ้ลุงกวนเนี่ยพาลุงมาหุ่นเมาอ่ะเส้นไม่ช้าอู้สุดหรอทำไมเลยทุกทุกบาร์เบ้ไอ้ดอกกวนเนี่ยก็ทุเรียนเอาชิ้นนึงสองจีเจ้าทุกอันเลยทุเรียนจะเช่นเจ้าจ้ะเจ้าจะวิโอกวนเนี่ยพาเสร็จหรอฮ่าไอ้เจ้าตีเอามาบ่เสียตุ๊ดอ้าวเลยเกล้า ขณะต่อมาจะมีนายชายหนึ่งมาตีหลังขริตสัตย์โรคานักโอ้ดานีเนี่ยโพสิเตตุดูเอเมตติเซเปอร์บุตรเอโอ้ดานุปีมันดันกี่เดียตโกโกว่าเดซายเทมเป็นเจ้าดานีบ้า พวกเดือดมหาวิญญาณดูมันดีมากตาเราก็อาทิตย์ที่ชีเดียดีเท่ากับทุกนกยาใหญ่ฉันจะกินดีจ้ะเอริมากินดียาเนี่ยมันขยันรู้สนิทพิเศษกินดีอีเนี่ยจะบอกว่าไม่รู้เดือดสาสุราจ้ะยาติดยี่ตัวเรื่อยสุดสาระการณ์ชีเดียกูว่าสังโยร์ ตัวเลี้ยวเวเนี่ยเมียกินนี่มาดีแต่มูลาลูสุราลาบะอีดาริยาก็ยุคแต่ยันตุกยูนีรามอบุโนนี่ปัตตุลาเรียบบ่ดูงาพับปีเปียกยันโอ้ก็เลยปัสมันก็ปัสมันก็รู้ตัวอาจารย์ที่นอนมีเนมดีซาปิดาอาเลอาโกปิดาแต่ถ้าเจ้าเนี่ยจะนอนช่วยยี่ยอยเนี่ยปัตตุลีลูกเองชิวชิวเข้าใจชิวปัสมันได้ยินอะไรมาละ เฮ้ยราชาที่เรนารีที่บ้านนักเชื่อมาสู้ดูมิดูตัวอย่างกูเดี๋ยวใจใครไม่รู้ตัวเว็บเทปเป็นท่าใครหนาอาจีตรงนี้อันดูสุดาอันนี้ก็ต้องมาชี้ใจเองถ้าเจ้าจะอุ้มเนี่ยอุ้มเดี๋ยวใจที่สิกริตีเนี่ยลูกยามเมื่อสู้ยโนอาจารย์เนี่ยลุงจะคนเนี่ยกุกามุงาตารุขบาร์กว่า ดอนายาเดียวจะเปลี่ยนยี่ยอดเสียอาเชนเอาดาวมิ้วเนี่ยนี่ไม่เอ็ดวินชิชิตมีอ่ะโตเนี่ยใจเป็นใจยกโซบุ้งโซอากาศโซอเมียวเมียวโตนัดเดียวว่าปังดูอ่ะกระโรบายขยะเกี่ยวมิ้วจนโดมิ้วรู้กายกรรมวัดดีกามโนกันดีกูโตกันต้องบ้ามาสบายบ้าจูรุมมีดีพิจิตร หากอยู่นารอชีทายุ่งไม่ตามยาขึ้นลูกเป็นนารอมุจาบาพยาทบยิงจังหวะเย่ไหนเงยเวทเดชสงฆ์ว่าจะมังรูบอยอะไรกูทั้งวัดสิ่งอยู่ไหนอ่ะด้วยแล้วก็อะไรอ่ะอันยังทรงเสียอยู่ยาชีเอาปุ่นยาไว้ไม่มารอมุจาบาพยา อ่าไม่ด้วยใช่ไหมต้องเป็นนักการแต่เราอยู่อาวุธยาบ้วยใจเองไม่เว็บบุ๊คตาเลสินเว็บมาเนาะแต่เนี่ยต้องดูไม่ด้วยต้องเรียนเป็นการ
มวยเลยแต่ยังไม่ยี่ตัวเลยคุยเข้ามาเดี๋ยวนี้เนี่ยอะไรถ้าตาออกนี่ยังใจกูรักกว่าคู่มาที่ใหญ่ๆยี่เดียวเลยเปล่าจะโน้ตเรื่องไปแล้วมากองมือเดียวนี่โน้ตที่เล่าเกี่ยวทำมาแต่งงานจ้ะติดเฮ้ยคุยเส้นดีละท้องไปไงกว่าเกี่ยวอะไรแต่งเล่าเกี่ยวเล่าเกี่ยวแต่งที่เสียไหมบ้ามาเชิงงอมสีเสียเดี๋ยวนี้ลุงแม่สามเอ็งจะตอบเป็นสาวเฮ้ย เสียจังเลยเสียจังเลยเดี๋ยวเรื่องเดียวอีกเสียเอ๊ะแต่ไหนเราไม่ไปบอกจู้จ้าทำฉันเอาเจ้าอู่เราจะคุยสิรู้สูตรเดี๋ยวมีอะไรอีกวะตายอ่ะงานเลี้ยงเสียรอยนี่เรา แต่ยาทำมาไม่ตีเลยไม่แต่ยินเดียวสุดแล้วเราหน้าเลวเลยหน้ากูยังหน้าจะตัดจีเลยไหมโอ้ยเงี้ยนี่เนี่ยหน้าตัวคลีนเดียวเราไม่แก่ละกว่าหน้ากูเลยจีว่าจะเนี่ยช้านาจะเนี่ยสุดาเลยที่กูยังที่จะมาเลี้ยงจับมาไม่กว่าเจ้า เสียกูเลยวิจารณ์กูจุดตัวเราหมดเลยไรอ่ะพี่เปียวเราเลยไรเด้อการมีตาซูมาที่ตัวกิจกรรมกูยี่สกังมาจุดตัดแต่งหน้าลีที่ตัวเราเทนงารุผัวเขาเปียวหนีแก่ละกูงากูยังไม่ชีดอ่ะ พี่เราของง่ากุยตีตัวเราตีตัวเนี่ยตีตัวกว่าเป็นโลโลผิมอาบานเอผิมถ้าตัวอยู่เสียกุยด้วยก็มุกุยดูคุยลบไปเลยก็เฮ้ยเขาเดินเจอแล้วมันเขาเล่นง่ากุยด้วยทุบหนีร้านหนึ่งง่ายกิจกรรมเส้นทางนี้เขาเดิน ช่วยเจ้าหนี้น้องนี่มาไล่ไหมอู้ยยังไงไว้อยู่กันฮะบอกมาเฮ้ยพี่เนาะพี่เอาเงินไปที่ไหนจ้าลูกเงินใส่มาตัวช่างนี่สิหลังเราตัวช่างนี่ไล่ชาวเว้ยลูกกับลูกคนรวยเอาฮะเฮ้ยโกทุ่งใหม่มีไม่เนี่ยเนี่ยดีแค่ตัวเดียวแค่นี้สิเออพี่บอกว่า มันไม่ได้เลยที่มาดีเราไว้ตัวเดียวเองเอาเลยมาเปลี่ยวจะบอกว่าไอ้โกทุ่งใหม่จิ้มใหญ่ตัวใหญ่ตัวน่าโมกันเลยค่ะเอ๊ะทำไมเลิกกันเนี่ยพี่โมเลิกกันอะไรจ้าลิเขาเลยดึงเสื้อไล่ชาวบ้านเนี่ยทั้งแกให้พี่ใหญ่งานรถยนต์เราพาไปพี่หนิเลยไม่ดีก็ลูกก็ไอ้สองหน้ามาเต้นมาจ้าเด็กคุณโกทุ่งใหม่เนี่ยชาบินเนี่ยแค่ตัวใหญ่นี้เอ๊ะกูทุ่งใหม่เดียวเลยมีคุณตาคุณยายคุณมีแต่รถยามยานี่มาเนาะเอ็มเล่เน
ဘလို့ဘုံပြောတာတော့ဒီမှာသူ့မိလေးဖြစ်တာကိုပတ်စံနေဘလောက်ကုန်ကုန်သူကရအောင်ကုမယ်တဲ့နော်လူကတော့ပတ်စံတရားမှမရှိဘူးစကားကတော့မိုးပေါ်မှာကဲကဲကဲအဲ့လေဘာကြီးပုံမှန်ဆိုတော့ဆက်နေနေရှိအောင်ငါတော့မေးလိုက်တယ်နော်တော်မေးဟဲ့ရမ်းမြငါ့ကိုပြန်ပြောတော့ငါပြန်လာမှာပြန်လာမှာအေးတော်爸爸你要叫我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 爸爸你要叫
တော့ငင်းကြီးလဲသွားသွားနေတတိထားသွားဖို့တတိပေးဦးမှာလေသဟစိတ်နော်အင်းနားလေပါဘူးစေတော့ကုချာဟုတ်တာရဲ့ဒီနေ့ချူတပြားမှရှိဘူးဝယ်လာကောင်းပါလို့ရပါဘူးเนี่ยแหละเปียอเมยป้าเปียวพี่เว้ยอเมยจีโยคะเปียงป้ากุไปบ่แม่บลอกกองกุไปบ่แม่ป้ามาตัดสั่นอันตรายสิบ่แม่เปียอะกูแลอนิจเตยดอยกุไปโลอเมยตัวตัดตานี่เว้ยดอยกุดาไม่ตาไม่ตาก็ตายเลยเสียเสียใหญ่อูอายุชิอเมยตะลอกคายมาบ่ฮู้กูเมยอ้างเงสกานี่เปียวมีบ่แม่อเมยကူဒီနယ်တဝိုင်းမှာသားဆေးစရာလိုက်ရှာတယ်မတွေ့ဘူးဆိုရင်အမေကိုမြို့တက်ပြီးတော့ဆေးကူပေးတယ်ဟုတ်ရဲ့ပါရင်ဘာမှအားမငယ်ပါနဲ့ကျမလည်းတတ်နိုင်တယ်လို့နှိပ်ပေးနေပါတယ်ချစ်စစ်ပါသာမြို့တက်တယ်ပစ္စည်းတွေအများဆုံးထုခွဲမှာဖြစ်တော့เนี่ยปัดเสร็จแล้วเยจิดาပြောอ่ะยิดูแม่ปิติอลุกันปุ๊บดูได้ตายกันดูได้ปิติอ่ะแล้วธรรมยะตระสิ้นยินเยเยจะปุ๋ยท่าได้ปิติอ่ะอลุกันปุ๊บก็แล้วเป็นศีลสมาธิปัญญาญาณเนี่ยเจตุงเนี่ยปุ๊บก็ขึ้นอ่ะดูได้ตายกันผู้ใดก็แล้วปุ๊บว่ามินทปรเสรณาสุดะต้องจับยัดทันปิสุรันดามันยินညောင်ပင်လေးလောက်ดูပါသေးညောင်ပင်ကြီးလောက်ကုသိုလ်ရနိုင်တယ်ဝင်ပါလေဝင်ပါဝင်ပါကျော်ပါလားညီမလေးလေးအရင်ကတော့အေးစီကဈေးတိုင်းရှိမှအဲ့ဒါသူ့အိမ်ထဲမှာလဲနေတယ်အဲ့ဒါကိုမင်းတို့အိမ်ထွက်သွားကြတော့ဘာလို့မောင်မွေမောင်လေးဘယ်သူအကုသိုလ်ဇိုးတွေနဲ့တိုးနေမှမသိပါဘူးဟုတ်ပါတယ်ပါရဲ့သူခင်ဗျာတနာစရာပါပဲဘယ်တော့လဲခင်ဗျာဘာဖြစ်လဲဟမ်ကိစ္စကိုပါလေဒါဘာကိစ္စကျွန်တော်ကိုဝင်နေတော့တော့ဘာဖြစ်လဲဟမ်ကိုကိစ္စနော်ဘာကိုဝင်ကြတာခင်ဗျာသူဘာသူများကြည့်လာလို့ပြောတယ်ဘာသူများကြည့်လာလို့ပြောတယ်ဟမ်你说了呀明哥，别在那去，别在那，咱们上来过。李哥，俺你妈家里的家里，俺你妈都搞些这个。李哥，快点嘛的。对呀，明天嘛，李哥过来，这院老板叫叫走，俺点不起，叫叫。你快点干么叫来哦？快点干么叫来？明天刘阿妹、刘老四干么了？快点嘛，俺。明天嘛，多干，多加的。哎呀，叫叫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 叉叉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 叉
ငါရှင်းပြမယ်ဟလာကြီးလက်ပြမနဲ့ကြလို့ရှင်ငွေမောင်းသွားလို့ကြံနဲ့ရွာရဲ့ကာလာသားမှန်နဲ့ငါ့ကိုခေါ်လာတယ်ဟုတ်ပါဘူးငွေမောင်းလက်ပြမနဲ့ကြရင်ခင်ချောကိုမင်းကိုလွှတ်လိုက်မယ်
မင်းနှမလေးနိုင်ပြီပြောလိုက်ဟာလာမင်းနိုင်မလားနဲ့တော့ပါစောဗျာအားလုံးဒီကြောင်ရကောင်းနေတညမဲ့ထိတ်ကုန်းခတ်တာလိုက်ကြားလားဘုရားချင်းလုံးလုံးမဖြစ်စီနေဟောလေခေါ်ရပါလို့ခင်ဗျာခင်ဗျာကျောက်ကရောက်ခေါ်လာတယ်မမပါလာခဲ့တယ်ဟုတ်လားဒီကျောက်ကပါလဲဆက်စီပြောကျေးဇူးပါပဲဟောဟဲ့ဟိုအမေပြောရဲမှာအကျိုးတော့တောင်းတယ်အဲ့ခဏလောက်ဆက်ကြည့်ပေးနော်အမေတို့ကငါတို့စီချက်ချင်းလာပြောနော်အေးပါအေးပါတက်သွားတော့အေးပါပြည့်ပြည့်ကဲလာပါတော့ဟုတ်လေအမေကြီးမရှိရကျောက်ကခေါ်ခိုင်းမှာတော့မလားတော့အခုမင်းမရှိလို့ခေါ်ခိုင်းတာပေါ့ဒီမှာရှိရကျောင်းဘယ်မှာပြောဘာဘာလဲသူပြောတယ်ဦးစိန်ကိုရန်နာပစ္စည်းတွေဖွက်ထားရနေအောင်လေထွေးမြတိခဲ့ပြီတော့ဟောထွေးညာလဲဘာများလဲလို့ခွာအဲ့ရန်နာပစ္စည်းတွေတိတော့လဲတိတိပဲပေါ့ကိုမြတ်ဘာလောက်ရမှာတော့ဟာအဲ့ဒါကြောင့်ရှင့်ကိုလေရိုးတယ်အားတယ်လို့ပြောတာပေါ့ဒီပစ္စည်းတွေဖွက်ထားနေရတိတော့မှာတော့ယူမယ်ရှိတော့တာပေါ့လို့ဟာအဲ့ဒါအညာနဲ့ဆိုင်တဲ့ပစ္စည်းတွေဟာဒီဖျားပြင်မအောင်နေခဲနေတော့ခန့်နေပါပြီဒီမှာအခုထွေးများလို့တိတို့တာလေဟိုထုံးပိုင်တော့ငွေမောင်းလို့တိလို့ရှင်အဲ့ဒီပစ္စည်းတွေအခုချိန်လောက်ဆိုအစနာတော့ရှာလို့ရမှာမဟုတ်တော့ဘူးဟာမကောင်းပါဘူးကွာဒါမျိုးဆိုတာအဋ္ဌိဏာတန်တော့ကဲတော့မတော့ကိုအောင်မြတ်ရဲ့ရှင့်အခုကျမဒီကိုခေါ်တာလေငါးပါးတိလာစောင့်ခိုင်းမလို့လည်းမဟုတ်ဘူးဥပုပ်ယူခိုင်းမလို့လည်းမဟုတ်ဘူးကျောက်ကလည်းတိလာရှင်မဟုတ်ဘူးရှင်ကလေတွေးလိုက်လို့ရှင်တော့နီးစက်ချင်လာပါပြီအတူနေချင်လာပါပြီဆိုပြီးတကယ်တကယ်တွေ့လဲတွေ့ဝင်ရဖို့ပဲလုပ်နေကြီးဝါဖို့ကျွန်တော်မစူးစမ်းဘူးဟုတ်ပါဘူးထွေးနေနီးလဲနီးချင်ပါတယ်ကြီးလဲကြီးပွားချင်ပါတယ်ကွာဒါပေမဲ့အဲ့လိုမျိုးနီးလဲမကြတဲ့ပုံစံမျိုးကြီးနဲ့တော့ကြီးလဲမကြီးပွားချင်ဘူးကဲတော်ပြီရှင်ပြောရလဲကျုပ်လဲအလိုလိုနေမိမိချင်းဖြစ်နေပြီဒီကရှင်ကျုပ်ပြောလို့လုံးမလားမလုံးလားအဲ့ဒါပဲပြောကဲပြောကွာဘာပြောလဲဘာလုပ်အောင်ပြောအဲ့ဆိုလို့ရှင်လက်ခံညကြလို့ရှင်ရှင်ကျုပ်ကိုအိမ်မှာလာခေါ်ကျုပ်ရအောင်ထားခဲ့မယ်ကဲအဲ့ဆိုလဲဦးနှုတ်အားရှင်သွားတော့တော့ကြအမေလာလို့ရှင်ကုိနေအောင်မယ်ကောင်းပြီ။ထိတ်ကြမယ်နော်။ဒီကိတ္တမာလာအပြတ်ကိုလည်းပြောလို့မရဘူး။ဆွဆွဲတဲ့လူကဆွဆွဲတယ်။ညင်းတဲ့လူကြတော့ညင်းညာရော။အထီးကကြတဲ့ခင်ယုံကြတော့ဒုက္ခမြာလေးကဒုက္ခကြ။မပြောနိုင်မဆူနိုင်နဲ့ကွာ။ဒီဟာကဘယ်လိုဖြစ်နေသဲဆိုတော့အမေဘုတ်ကသူ့ချီကင်းဆိုတာလေဘယ်သူဝင်လို့ရှင်းပါမယ်ဆိုတဲ့ကိန်းတော့ဆိုင်နေပြီကွာဟုတ်ပါတယ်ဘာဆန်ခင်ဗျာဘာဆန်ပြောတော့စကားမလုပ်ပါဘူးအခုကျွန်တော်ရွာထဲကကလာသားတွေကိုခေါ်ထုတ်လိုက်အဒီကောင်တွေကိုတန်းစီပြလိုက်ရင်ခင်ဗျာသူနဲ့ပတ်သက်တဲ့ကိုခေါ်ထုတ်လိုက်ဒီပြဿနာဖြေရှင်းသွားတယ်မဟုတ်လားကွာဆိုဟုတ်လားကြီးဒီကိစ္စမှာကျွန်တော်တို့တန်ကြောင်းမှာပါနေရဆိုတော့ဒီကောင်းသားတေခါဟုတ်ရုံးမှန်ကျွန်တော်ဘာမှအားနာနေစရာမလိုဘူးအကြီးပြက်ပြက်သားသားအေးယူပါအခုလို့ရွာသူရွာသားချင်းချင်းဘွေးဖောက်ပြီးတော့တေခါမပေါ်ရင်တော့ကျုပ်တို့ရွာနာတယ်ဗျာလူငယ်ဘာသာဘာဝချစ်တယ်ကြိုက်တယ်ကျုပ်မဖြစ်ဘူးပြောမှန်တယ်အခုလို့ရုံးမှာတာတော့ကျုပ်ဒီနည်းနဲ့မှလက်နဲ့မခံနိုင်ဘူးမုန်းနေမုန်းနေဗျာအဲ့တော့ဒီပြက်တနာကိုမပေါ်ပေါ်နေရင်ကျုပ်တို့ပြင်းရှင်းရမှာ哎老张怎么变了听我听我听我给了你手到一起好这个呢各位老爷当年的这帮人才能不也不能看我觉得姐好了我们自己去看看都看完了不急啊你把变大的话心都没变得无老子变大的话这点难呀嗯都原来这路变得难了这看我们家不好我把路都把干嘛了没把三爷想你我现在开比较就让我们现在的路ဒီလိုရှိတဲ့မောင်စိကိုရဲ့ကျောင်းနေနဲ့ပြောရင်အရင်ကဒေါနာအေးချမ်းချမ်းသာသာရာစီစီလုံးနဲ့ဘလောက်နေချင်းတယ်ပွဲကောင်းလေဒီရတနာတွေရောက်လာမှဆေးဆရာကြီးကလည်းသိတယ်ဓွာမမီလာနဲ့မောင်လူဘိုးရေနစ်တယ်သူ့ပိုင်အမေကလည်းလေးဖြတ်တယ်အခုဒီမစိလေးကလည်းမဖွဲမရနဲ့ဆုံးရရှာပြန်တယ်ဒါတွေအလုံးတတ်သူချာကြည့်တော့ဒီရတနာဒီကြောက်အကူသူဝင်လေလို့သူတော်ထင်တာပဲဗျဒီရတနာပစ္စည်းတွေအဘုံလို့မတရားယူကြတာပဲဖေသူတို့မတရားယူကြတဲ့အထဲမှာမကျွတ်မလွတ်တဲ့လူတွေနဲ့ပါမယ်ဒီလူတွေတွေကျွတ်လွတ်သွားအောင်ဆိုတာ
တို့ခုရထားတဲ့ယရနာပစ္စည်းတွေကိုထူဖက်ရောင်းချပြီးတော့ဖျားတီမဲ့ကြောင်းဆောင်မဲ့လူမဲ့တမ်းမဲ့အဲ့ဒီအလူတန်းနဲ့အမြတ်တမ်းပေးဝေလိုက်လို့ရှိရင်တို့လည်းကျွတ်လူကြီးတို့လည်းဒီအန်ကြီးကလွတ်တော်မပေါ့ကွာစစ်ချပါပါဆန်ဒီရနာတွေကိုတူးဖော်ပြီးတော့ထူဖက်ရောင်းချပြီးကျွန်တော်အလူတန်းနဲ့ပေးပေးပါမယ်ကောင်းတယ်ကောင်းတယ်ဒီလိုလူငယ်တွေအနေနဲ့ငွေမောင်းစီသွားပြီးပြောရင်လည်းပြဿနာကြီးတဲ့ကြီးပြီးဖြေရှင်းလို့မရပဲဖြစ်နေဦးမယ်။ငါကိုယ်တိုင်ပဲသွားပြီးမောင်ငွေမောင်းကိုနားချပါမယ်ကွာ။ကဲမောင်ပါစော။ရပါ။မိငါနဲ့လိုက်ခဲ့ကွာ။ဟုတ်ကဲ့ပါ။ไม่กังวลกว่าหยวนนี่ชื่อเจ้าก็เสียอะไรแล้วส่งแล้วขึ้นนี่เฉินเนี่ยไม่รู้จักดีกว่าอเมซัวอซาทุโดไม่ได้หรอกเฉินมากูอเมยเจซูดูสับกูเฉินนี่ก็เฉินเขาอ่ะคุยให้มายานี่กูเล่นไม่คันได้หรอกเอ้ยกว่าบาแล้วอะล่ะไปซึ้งซ่านี่ล่ะบาမျိုးแตกพี่อเมยด้วยซี้เหวยผู้เยนาวโหกองငွေမောင်းကနေပြောထွေးမြကိုသူ့အမေစိတ်ကြိုက်ငွေတင်တောင်းမယ်ဆိုတာရယ်နောက်ပြီးဟိုကောင်အောင်မြတ်ဒီကောင်ကထွေးမြနားမှာအပျော်ဆွဲဆွဲနေလို့ထွေးမြသူ့ပဲပါနေတာရယ်အေးဒီကောင်နှစ်ကောင်ကနှာတပြားစာနဲ့အနိုင်မဖြစ်ပဲကွာအခုဘယ်လိုလုပ်ချင်လဲအေးအဲ့ဒီကိစ္စကငါစဉ်းစားတာတော့ကြာပြီကွာဒီလိုကွာငါတို့မှရှိတဲ့ဒီရွှေတဲ့ပစ္စည်းတချို့ကမြုပ်တက်ပြီးတော့အရေးချိုပြီးတော့ငွေဖြစ်အောင်လုပ်မယ်အဲ့ဆိုရင်ငါခုနပြောတဲ့ငါဆန္ဒတစ်ခုပြည့်စုံမယ်လို့ငါယုံကြည်တယ်ပေါ့။ကောင်းနေပြီ။အဲ့ရှင်သိကောင်းတယ်။ဟိုမင်းမနာကောင်းတယ်ပေါ့ကိုရ။ကျွန်တော်ငွေနေပါလို့နေလို့။အေး။ဟေးကျွန်တော်သွားအောင်မယ်။တကြီးကောင်းတယ်ပြောင်းမရဘူးကွာ
林家一把手路了，干啥？我啊，学我啊，学皮袄路得的，这我罗学皮袄没路得，不管俺多啊。这里学的，我见到哪么行的呗？哈，他的阿龙王的学法不得，这里我。啊，龙王偏在哪边？偏在那我国啊，我国人他的我这里的路不来的，到那就好像为毛嘛，怕压不嘛，条件嘛的走路。我打的我哩，接你呢，六倍来的。哎，你没有我做呢，哎，我妈爸没来过，我没见。哟，你搞错，做来搞的。哟，我没来。哟。帮忙吧，什么地方？阿彪，这事啊，我注意了哇，所以没跟我讲几遍。为什么还这么闹翻？没有拿别人闹不住的话。那这不，其实都还没背你啊。这都注意了，我都弄背的。那还有调调毛病，是我们出差呢。啊，毛病是我出差，我没留钱供药。现在都连来就不拉背了，他妈照顾地方差的，照顾的苦都是照病的，哪有门接班的呀？哎呀，你别乱搞，哎，有违反不了我，啊，不违反的呀，他妈照顾不人家，照顾违反的，那就这么的，那照顾背上没事，我背过，背了把都给。天涯来表一来闹跟了三年一把生白露个白露皮的塑料的那身上的我追到了皮的皮一把生耶最多的塑料当时你也身上路也不过你们那么追嘛别的那皮下路也不过把生这边西流扭他了六个七个都要开的了见到也把手也为毛也欧萨表我也有世界要素被杀阿古都去弄我脾气不罢别信他不敌我们没几个没过没比变身杀他把杀不要被被将被被谁能到我们变妈咪哦没有谁能变妈咪给了所以没得被毛把手哟哈哈哈哈把手了没天目把杀都那叫那家一样对了的家里面哦大叔那边走吧毛为毛哈哈毛为毛不没听你的啊那边的叫那边嘛记得的跟你现在的最高了没一批嘛啊听那哭戏的吧哦没得的家家真的啊你讲的啊说啊谁出的给你我为什么是帮你养你家里的你都多了也能拿这西路来给你下你家的哎呀，弟兄，就那个幺幺来家里面的住的，怎么的拉皮嘿，怎么的？不管了，你先别给他们了。好了，我抢哪里？我抢哪里？不管，没有嘛，就让他包括。这话都没有标的下那都说钱哪里管钱哪里不买我拿住大家伙大家江爷哦那都没有满的部队你跟我上海家说比周天比生他比起来过肯定把你拉掉了不买你拿我叫我念念的 TPC 的家部队没事我叫部队那不能就这样就是了那就是没有标的下表来么表呀 ，ABC 阿拉个就来一个呀。同伴，你呀，我努啊，我英勇的，不轻松嘛那个。第六个军人的下部队，拿着军衔嘛，老就看俺了是吧？没得呀。哎 ，ABC 的白娘嘛，谁来说的？我独占鸟你的心，我再三再看你没有表个，你表现百分之四十呢。我不比你起码几个数来讲，我不只有多表个，
ကျောင်းရင်းကတော့အတင်းတူးရှိလို့ပဲဗျဟိုဘက်ရောမှာသဘုံတွေရောက်နေတယ်လို့သတင်းကြားတယ်အဲ့သတင်းကဘာလဲဆိုလို့ရှိရင်သူတို့ရဲ့ပျောက်သွားတဲ့ရတနာတွေရယ်အောက်နေတဲ့သဘုံတွေရယ်ပျောက်နေတဲ့လက်နဲ့တွေကိုလိုက်ပြီးစုံစမ်းနေတယ်ဆိုတဲ့သတင်းပဲဗျအခုရောက်နေတဲ့သဘုံတွေကလည်း တဲ့အစနာမရတာနဲ့တပြိုင်တည်းလူကိုတတ်တယ်မဲမဲမြာကိုပြစ်တယ်ကြမ်းနေတိုင်းကြမ်းနေတဲ့အချိန်ကမှာသူတို့ပြောက်နေတဲ့သဘုံရယ်ရတနာရယ်လက်နဲ့တည်းရဲ့သတင်းအစနာရသွားမယ်ဆိုရင်ကျုပ်တို့ရွာကပြပြစ်သွားနိုင်တယ်ဗျပြပြစ်သွားနိုင်တယ်ဟာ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 
တိုင်ရောက်တော့ပြီ။ဟာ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 ။ဟုတ်ကဲ့ဟုတ်ကဲ့ဒီကောင်နဲ့အစ်ကလည်းကြားပြားနဲ့ခုနကလည်းရွာထဲမှာမောက်ထုံးဆိုင်ကိုကြားနေလို့ဘာလဲဖြစ်နေလဲ။ဒုက္ခတော့ရောက်ကောင်းကြားမချင်ဘူး။အော်ကောင်မြက်ကလည်းစကားပြောအရှင်းရှင်းပြောပါဆိုဘာလဲဖြစ်နေလဲ။သဖုံလေးဟုတ်ပါရောရောက်နေကြပြီ။ဟဲ့ဒီကြောက်သွားရင်လည်းလက်ဆောင်ပြောတဲ့မကြောင်ရင်ငါတို့တော့ဝင်ဝင်လို့ဟာ။အဲ့ဒါဘယ်လိုလုပ်ကြမလဲ။ခုချိန်မှာပစ္စည်းတွေတွားပြအိုင်လေကောင်မြက်တို့ရွာလုံးသဖုံလေးတက်တဲ့အခါဆိုဒုက္ခပေးမှာ။ဒီတော့အဘယ်ရှာတွေ့သွားရင်လဲ။ချင်းမြက်ကောင်ကြီးတို့ဒုက္ခရောက်မှာအကောင်းဆုံးကတော့ချင်းမြက်ပစ္စည်းတွေတိမ်းရရှိရတိမ်းပြီးကန်းနောက်သာလာခဲ့တော့ကောင်မြက်စိတ်စိတ်ကစောင့်နေတယ်ဟုတ်ဟုတ်ချင်းမြက်လိုက်လာခဲ့တော့အမချင်းမြက်တမီးတမီးကလေးဇွာထဲမောင်းလန်နေကြတယ်ဖိကြတယ်အမေကြီးနေတုံလိုက်တာကြီးပြောသမီးအမေအောင်မြက်ကလည်းဘာလဲသာပြောသွားတာလေဟုတ်ဟုတ်ပဲညီမတဘုံတွေရောက်နေကြပြီအဲ့တော့သူတို့ကပါတီစီနေပတ်သက်ပြီးတော့လွားလို့စစ်စစ်ပြောအကုန်လုံးတက်ခဲ့နေခဏနေကြလို့ရသမီးတို့ရောင်ရလာမှာမင်းဘာလဲရမလဲအဲ့တူမောင်ကြီးသမီးတို့ကျင်ရုပ်ခပြေးထားမှာသမီးတို့ဘာလဲတင်းတယ်တင်းအောင်လာပါလေအဲ့တော့လည်းလည်းတင်းလည်းပါဘာကြီးနေကြဟောပဲရောင်မှာသဘုံနေရောက်နေကြပြီကွာဝင်မောင်ကျွန်တော်ဘယ်ဟုတ်သွားလဲ။ဟဲ့အောင်မြတ်ကညဉ့်နက်တော့မှမြန်နဲ့ရောက်ကြမဟုတ်တဲ့အတိုင်းပဲ။ဘုမရွာမှာလည်းအမြောက်ကနေရောအာရတီလာလာနဲ့ငါကျောက်တော့ဖယ်ရမယ်မြန်လေ။เนี่ยดิล่ะแม่นงๆอ่ะนะดิล่ะอะกูดิปิซี้เนี่ยย่าละเลยเนี่ยจะหมอบูงาตะมิกันน้ํายาละขึ้นเลยแม่ญาญๆละละมาดิสู้ๆโจอ่ะโตโอเคอ่ะดุยเนี่ยกูมาจะดุยแล้วแหละโหเนี่ยเนี่ยดิว่าต้องนี่ล่ะแม่ดุยเนี่ยแค่ญาญๆนี่เรียนโตได้ป่ะโตได้ป่ะเลยโตนี่ป่ะกูเนี่ยเนี่ยโตได้แล้วโตจะมาหมอကံထုံးပါဘိမာလာလာငင်ငါတော့မလဲမတောင်းဆက်နေလို့မတားသေးရအောင်ငွေမောင်းမင်းတော်တော်ရုပ်မှာပါလားဟမ်ပစ္စည်းအစ်စ်တွေကိုအတူဖြစ်အောင်လုပ်မင်းကဒီပစ္စည်းအစ်စ်တွေနဲ့ထွက်ပြေးရမယ်ပေါ့ကြောက်ဒီစီထားခဲ့တာဒီမှာထုံးပါဒီပစ္စည်းတွေကိုငါမရရအောင်ကြံညာနေထုတ်ပြီးရအောင်ယူခဲ့တာမင်းကိုပေးရောမဟုတ်မင်းကိုပေးရောမဟုတ်အေးမင်းလို့ရှိရင်ငါအသက်သိမ်းမရအောင်哇哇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 哈哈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 
ไอ้บ้านต่างๆลำบากตัวไทยยังไปยังปกปิดเนี่ยนี่เอ็ดดิโลนี่นี่ยานี่บ้านต่างๆลำบากตัวไทยยังไปยังปกปิดเนี่ยอเมริกันตรีปีนี่ด่าตัวเราแต่แกมึงมองไปเฮ้ยแกมึงมองเนี่ยตัวเราเนาะมองเนี่ย